မြန်မာပြည်မှာ Federal ရေး Democracy ရေး လူ့ခွင့်ရေးနဲ့ တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မြို့ထိုက်တာပိတ်မှာကျွန်တော်ဒီနေ့မြန်မာပြည်2021ຫນွေဦးတော်လှန်ရေးရှေ့ဆက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်စရာကိစ္စများလက်ရှိအနေအထားအကြောင်းအရာတွေကိုပြည်သူကိုတင်ပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ပြည်သူတွေနိုင်ကိုနိုင်နေတယ်ဆိုတာကိုကျွန်တော်ထပ်လောင်းပြီးတော့အတည်ပြုပြောကြားခြင်းပါတယ်ဒီစစ်ခွေးတွေရှေ့တန်းစစ်မျက်နှာတွေမှာတက်တိုင်းပြက်တိုက်တိုင်းရှုံးခွေးတွေဝက်တွေသေခွေးပြေးဝက်ပြေးပြေးနေကြတယ်ဒါမှန်တရားပါဒါအပြင်အခုပြည်သူတွေကြည့်ကြည့်ပါနေ့စဉ်ရန်သူတွေဒလန်နေအရှိခံနေရတယ်နေ့စဉ်ဒလန်နေရှင်းနေဒါတွေဒီလက်ပြည်သူအောင်ပွဲနေပါဒီနေရာမှာဒလန်ရှင်းတဲ့ကိစ္စကိုကျွန်တော်တင်ပြချင်ပါတယ်ကျွန်တော်တို့တွေတော်လိုင်းလုံနေတဲ့တော်လိုင်းရဲဘော်တွေသူရဲကောင်းတွေကဒီဒလန်နေနဲ့ဘာပုတ်ကိုရေးကြောင်းမှရှင်းနေတာမဟုတ်ပါဘူးအဓိကကတော့ဒလန်ဆိုတာစစ်ပွဲတွေမှာဘာနဲ့တူလဲဆိုတော့ကျွန်တော်တို့ရှေ့တန်းစခန်းတွေမှာမိုင်းကွင်းနေနဲ့တူပါတယ်ဒီဒလန်တွေကရှေ့တန်းစစ်စခန်းတွေရဲ့ရှေ့မှာမိုင်းချထားတဲ့မိုင်းတွေနဲ့တူပါတယ်ဒီဒလန်တွေရှိနေတဲ့၍ကျွန်တော်တို့တော်လိုင်းရဲဘော်တွေအနေနဲ့ရှိနေတယ်စစ်ခွေးရဲခွေးတွေအတွက်အားရဖြစ်တယ်ဒါကြောင့်မလို့တော်လိုင်းရဲဘော်တွေကမိုင်းနဲ့တူတဲ့ဒလန်တွေကိုရှင်းနေခြင်းဖြစ်ပါတယ်ဆိုတော့အခုပြည်သူတရားစီရင်နေတဲ့မြန်မာပြည်မှာအမှန်တကယ်ကိုစစ်မှန်တဲ့ Federal Democracy စနစ်ကြီးပြန်လည်တည်ဆောက်ဖို့ကြိုးစားလာတဲ့အခါကျတော့အရင်တော့ဘယ်ကောင်သေရဲလဲဆိုပြီးတော့တနက်ကင်ပြီးတော့မရိုင်းခဲ့တဲ့စစ်ခွေးတွေအခုတော့သူတို့ကိုယ်တိုင်သဲအိတ်တွေနောက်မှာဘန်ကာတွေနောက်ကိုရောက်သွားပြီပြည်သူကိုကြောက်နေကြပြီပြည်သူကိုသူတို့နေစရာမရှိအောင်ကြောက်နေကြပြီတစ်ဖက်ကလည်းသူတို့ဒီဘန်ကာတွေစောက်တယ်ဆိုတာကကျွန်တော်တို့မျိုးပြတော်လိုင်းရေးသမားတွေမျိုးပြပြောက်ကြားတွေကနေပြီးတော့သူတို့စကားတွေဝင်စီးမှာဝင်ပြစ်မှာဒါတွေကိုကာကွယ်တာလည်းပါတာပေါ့တော့တော့အခုဒါကဘာကိုပြနေသလဲဆိုတော့အရင်ကလိုလက်နဲ့ရှိတာနဲ့မရိုင်းကျင်တိုင်းမရိုင်းမယ်စိုးသွမ်းကျင်တိုင်းစိုးသွမ်းမယ်အနိုင်ကျင့်ကျင်တိုင်းကျင့်မယ်ဆိုပြီးတော့လုံးလို့မရတော့ဘူးပြပါတယ်ဒါပြင်စိတ်ဓာတ်ရေးရာရမင်းအောင်လိုင်းတို့တိုင်စစ်ခွေးရဲခွေးတွေအကုန်လုံးသေအောင်ကြောက်နေကြတယ်ဟိုတလောပဲစိုးထုတ်တဲ့မိန်းမနီနီစိတ်သူ့အောက်ကရဲဘော်တွေရဲ့မိန်းမတွေကိုသူမှားနေတာကိုကြားလိုက်ရတယ်ဘလောက်ထိအောင်ကြောက်နေကြလဲဆိုသူတို့တွေရှင်းရဲနဲ့သေနေပြီစပြီးတော့မကြခင်လဲသူတို့တွေထွက်ကြအောင်ပြည်သူကသူတို့ဒီတိုင်းထားမှာမဟုတ်ဖြုတ်ကိုဖြုတ်ကြမှာကောင်းကောင်းထွက်မထွက်ရတဲ့နည်းနဲ့ပြည်သူကဖြုတ်ချမှာဖြစ်တယ်ဆိုတော့ဘလောက်ထိအောင်ကြောက်လဲဆိုတော့ Facebook ပေါ်မှာအစထုခိုင်းရှစ်နိုင်ထိုးရင်ထုကြဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ Facebook ပေါ်မှာပြည်သူတွေကိုသတင်းအမှန်သိအောင်ပြောနေတဲ့လူတွေလုပ်နေတဲ့လူတွေရှိတယ်ဒါကိုသူတို့ရဲ့စစ်ခွေးရဲခွေးမိသားစုတွေသိသွားမှသူတို့အရန်ကြောက်တယ်သတင်းမှန်ကိုသတင်းမှန်နဲ့ဖုံးဖို့ကြိုးစားတယ်မြဝတီ MRTV မြမလင်းချင်းပုံအတင်းဖတ်ခိုင်းတယ်ဒါကဘာကိုပြတယ်လဲဆိုတော့သူတို့စိတ်ဓာတ်ရေးရာအရာကိုကြောက်နေပြီဆိုတာကိုပြတယ်ဆိုတော့ကျွန်တော်ရဲ့ page တွေကျွန်တော်ရဲ့ live တွေကိုလည်း report ထုတ်တယ်သူတို့ထုချင်တဲ့လောက်ထုကျွန်တော်တို့ကအမှန်တရားကိုရတဲ့နည်းနဲ့ပြည်သူကိုသိအောင်ပြန်ပြီးတော့ဆက်ပြီးတော့တင်ပြနေတာဖြစ်တယ်နောက်တစ်ခု
Money a gong. A chili money. Beauty put it. Baloti on John Lesro. So Meloshima. Sagasa sequesia, the net down in September. The net down of Beji. Piduria, what down? What down the Yala, Yandula, and Golaness of you to know young, some chum. Now, sequery, Baloti of Adachi day. Yequery, Japoti, Pusoti, bomb. Nanga Yabin. Sequery at the Roman, Landa Abisone. The rest is the Kani Hema, Nirechima. Yes, a gamma, yeah, machine. Lanagan, Mijo Mountia machine. Delani Ogiro drew a cargo mabina. Ado, Pide when you saw a sotoka babiolesro. Coco use I. Ogibe, Naving Vidi. Naving a Panu Yamale. A thumb of Bomba Babu. Piduga, Pidure Borek Hilama, now Shepshe, no. Yandugo, the ball have you. Look the Ashida, look Guama, Konoa. Soro, Diga Lilip Yizia Mimshiro, Chogale, they are Jogia. General Piduriga, Nizi, yes, sir. I'll wear ya. The Chainema way. Digale Juggan can meet or yes, Daddy, look like Manea Maguema. Bob, you are long to me, sure. Mabiena yet the G. Mother Swanny, neither boy. Nilan Sanepo. Pidugo Yandulo the Botabio. Pidugo Yare Nine, Digaliga, and nine Jimbo Juzara. Twakabu Juzara. Digale Elo Loli, Piduan, Na Jijaga, Po Pietanali. Piduga Durogo. Dolame Seja 30 Tuiliga, Po Kaimala Lesura. Digale Mdi Kayama, Generate Kaya, Tuyega. Digale Yare can die. Digale Shone. Ado. Sitagu, Sitaji, London Shimatairo, Bala Saudi, get it. Piajan, get it, Missouri. Sibishan, get that. The come you are Jumos to let you away. Magina. The car, a goo. Tore, Situs and Agu, Yao, Gwemu. Toro Anna Dimieni Bare Surabu, Piabu. Johnny would take from Juzari. Mivaria Dure, Riche Mune, Kalegu, Janguamatau. Ado Balone, Yuarima, Sequeria, Lenapia, change up, Biro. A day, thumbness of Biro, your Biro, change up. Any video finding Letrian. So Bago Pia the Lesero, Digani Alma. Chilama Nini, Yobiama Nini, Beniama Nini. General Bidure Bois, Bedoma Munjo. Dabi Bagoma. A lady John Linia. But nothing lieutenant. Sequere, Matangelo, they are so that they die. Popular news manga, Sa Setelosu, we don't Yahare. Dame, Dida Caniga, Janogu, Biola Raga. Dabi, Turoja. Direction. Baja Lesoro, Tigania, Matinta. Damia, a cold death. A jango out damn coachy young man, death. May I like Asabi out shady, the Ganga Ganga machine. Ever Bago Jali. John Wami, John Linia, Tang him, Matin. Also quite check Harry. Dajamlo saved up with 3 days today. The day, Jai. Ara Bago Pia the Lesoro, General, Nima be Rima. Lemeshi, Bamaso Loyeres to the county. My yai, my gan, so gani. The Kagu
Yango Yolo Mara Midao Playa and like Chenny so that any Jala. So Mida like Pade when any. Janodinia 3 pages. Camaro Bidurego Sanava. Pidu and Mapasa Bezia Mashibu. Dabi and Bidurega Sequoia Yame Pasagu, Pema Hobu. Ado Kanyari Pidu ne. Take time to Ibane. Pidu ye, Yandu it, Tamache Macamane. Dan also need a tappy the repeat like. The Kamatea to G. Yamabi ma, Tia is an Isra, no one Shiva. Madea is an Ebe Shiva. Madea to Jive Shiva. Madea Uwe Shiva. Tajamo General DTA Yomi. Tia to G. Madea Uri. Dari e Kolongo, Piduri, Alonga. The Bama Jam, City. Di Matea Yonga. Matea to G. Chamame and Manga. Joe Bibi da City. Tajamolo. To the 9 a.m. movie. Below move your web to Lowa, the Galigo, a Yonji Mashima. Tajablo, Lowa, the Bain Babo, Luresura, which are not in the Yagati, Jaja. Now, a good General Tola Ega, Super Visionary Lonely. The kind Yamapi New and Dam. Piduma she the grounds on the Lower Otoe Mayazi Ya. So red Twitchovane. Yobia Boma. Lamari Boma. Sanapia Body near him shed. Deep to Yagoni a Tati. Deep to Yagoni a Pesabu. Dia di General Yatwa. Tambo Shalom Yam. General Yamapi to the Cesar Jiba. Agu, may outline of February Latiani and Sabio, Pidushia, Anna Luthare. Sora Pidurego below Sassani Batale. General Piduri, General Nyamari. Democracy in a Titan, Luke in a Titan, the Yanya Damne Titan, Federation in it, General Titan. Dadamlo Diago. A tango, Boja, Somobio, Nigeria, may outline it was sit Osubu, General Yare Nine, Pesha Yama. So, the Choga Yango Buma, 3 Bobby Lasso Biro, Megoni Toga. General Nine Yonjibare, Yama Bidure the bed doma, 3 Bama Hobabu. Lassi and Itama. Deva Dima Shire, Bidure the Yare Nine, the sick query, Yao, Dola Nime, Nibas on it, lonely Mesura, General Yonjibare. So, General Shiga, Gaza Niale, Lopia, Lamari Boma, Sanari Pia, Nyobia Jariga, Pongdai, Jabal Jewelry, Lowy. So, Bidu Dia Locale, exchange the Lucy. Lowa sent City Esoro, General Yamabi, a Pia Wajo. So, General Yamabi, England Machine, English, American Machine, American Nilu, Democracy Senego, Makaza de Hula, Luke Yego, a Piwa, Mayade Hula, a Choncha Anaga Pidusiani, Masenda Temula. General Shiani, Goni Luke Harry, Lena Abune Luke Harry. General Yare in it, Pian Dive. General down you get a ching up on lobby. Now to check. General Biduredi, Yandune Ngal near thee. General Yopia Jari, Yautole the Maridi, Yandu go west shilling yesterday, Masainet Bidure, Badae Saure, Jowney, Seone, Sibigani, Baduo Mamatiba. Bajale, General B. Ludas and all Lure Pillow. The Yamya Damugo, Yanolo. Tajamo, Matiamugo, lower below. Tilo Yohari, Matiamugo, Lobby so enough. Sick way look up, Chidesorago, to not deny your Taman Yaja. Now the who? A good law, Jejela Long Jala.
စစ်တပ်ထဲကစစ်ခွေးတွေပြင်းကျင်တဲ့ကောင်တွေအများကြီးပဲထွက်ကျင်တဲ့ကောင်တွေအများကြီးပဲထွက်ချင်ပြင်းကျင်ပူပေါင်းခြင်းပြည်သူကကြိုးစိုးတယ်ပြည်သူနဲ့လာပေါင်းတဲ့နေရာစပြီးတော့စစ်ခွေးမဟုတ်တော့ဘူးပြည်သူစစ်သားဖြစ်မယ်ပြည်သူရဲဖြစ်မယ်ဒါပေမဲ့ဒီစစ်ခွေးတွေဒီဘယ်ကောင်မှတတိရှိတဲ့ကောင်မရှိဘူးကျွန်တော်တို့ဒီမိုကရေစီအစိုးရလက်ထက်မှာစစ်ခွေးတော်တော်များများနဲ့ကျွန်တော်စကားပြောမှုတယ်ဒီကောင်တွေကအခွင့်အရေးချောင်းနေတဲ့ကောင်တွေဖြစ်တယ်ဘုံမှုအစ်စ်လောက်ကျွန်တော်တို့တောင်ငယ်တဲ့ကောင်တွေကရောနေမှာညွန်ကြားမှုအစ်စ်ကိုမှန်းနေတယ်တက်ထက်မှာအေဘိုးဘီဘိုးစီဘိုးတဲ့ပြထွက်အရက်ဘက်ကိုလာဘလို့စားပေါက်ရမလဲဘလို့ခိုးရမလဲဒါကိုပဲစဉ်းစားနေတဲ့ကောင်တွေဖြစ်တယ်တခါအခုပြည်သူနဲ့ပေါင်းဖို့တော့မှကျွန်တော်တို့မှလည်းမိသားစုရှိလို့ဟိုလိုကဟိုလိုဖြစ်လို့ဒီလိုကဒီလိုဖြစ်လို့စစ်ခွေးတွေရှင်းရှင်းလေးပဲပြောမယ်လူတိုင်းမှာမိသားစုရှိတယ်လူတိုင်းမှာအသက်အပေါ်မပါဘူးပြည်သူကတော့မင်းတို့ရဲ့တတ္တိရှိတယ်မင်းတို့တကယ်စိတ်ရှိပြည်သူနဲ့ရအောင်နီးလက်ရှာပြီးတော့ပူးပေါင်းဖို့လိုတယ်ပူးပေါင်းဖို့လည်းတိုက်တွန်းတယ်ဖိတ်ခေါ်တယ်ဒါမှမဟုတ်လို့ရှိရင်တော့မင်းတို့ကိုယ်တိုင်ကရှောက်ပြီးတော့မိုးချိုးပြစ်တာကိုထမ်းလက်နဲ့ကာနေတာဖြစ်တယ်မင်းတို့စစ်ခွေးတွေထဲမှာဘယ်နှကောင်တတိရှိတာပါလဲအမှန်တရားအတွက်ဘလောက်တတိရှိနဲ့ရဲတဲ့ကောင်ရှိတယ်ထွက်ခဲ့စမ်းပါဖလပိုင်မှာဗိုလ်ချုပ်ကြီးရာမို့စ်တို့ပြည်သူဘက်ကနေအပြစ်ရပ်ပလိုက်တယ်အာနာရှင်မာကိုစ်ထွက်ပြေးသွားတယ်တူရကီမှာအာနာသိမ်းဖို့ကြိုးစားတယ်စစ်တပ်ကပြည်သူဘက်ကနေပြန်ရက်တယ်ဆိုတော့မြန်မာပြည်မှာပြည်သူဘက်မှာရက်တဲ့စစ်ခွေးဘယ်နှကောင်ရှိတယ်မင်းတို့အဖေစစ်ခွေးတွေစစ်အာဏာရှင်တွေကိုပဲအကာအကွယ်ပေးနေတယ်တရေဘောကြောင်တဲ့ကောင်တွေပဲရှိတယ်ဆိုတော့မင်းတို့ကောင်တွေထွက်မလာလေပြည်သူကရအောင်ဖြုတ်ချမှာရတဲ့နည်းနဲ့ဖြုတ်ချမှာဖြစ်တယ်အခုမျိုးပြပျောက်ကြားတွေမျိုးပြတော်လိုင်းသမားတွေမိမိကိုမိမိတီဆောက်နေတယ်ရှေ့ဆက်ပြီးတော့တိုက်ပွဲအရှိန်အဟုန်တွေကမြင့်လာမှာဖြစ်တယ်မြန်မာပြည်အနှံ့မှာခြေမုံရေးတိုက်ပွဲတွေလာပြီဘာကြောင့်လဲရန်သူကိုလုံးဝတရက်ကလေးမှအုပ်ချုပ်ရမရစေရလုံးဝအနာမပေးဘူးရန်သူကိုမင်းတို့ကြောက်ရွံနေမကောက်ထွက်ကိုပြေးရအောင်လို့ပြည်သူကတိုက်ထုတ်မှာဖြစ်တယ်ရတဲ့နည်းနဲ့တိုက်မယ်ရရလက်နဲ့တိုက်မယ်ပြည်သူကအစင်သက်ရှိတယ်ဆိုတော့ကျွန်တော်နိုင်ငံတကာတော်လှန်ရေးကြီးနယ်ဆင်မန်ဒလာတောင်အာဖရိကပြည်သူရှေ့ကနေမမရက်တည်ပြီးတော့မတရားမှုကိုတော်လှန်ခဲ့မြန်မာပြည်မှာလည်းဒီလိုခေါင်းဆောင်တွေရှိတယ်မတရားမှုကိုမရက်ပြီးတော့ရှေ့ကနေရက်ပြီးတော့ပြည်သူနဲ့အတူတိုက်ပွဲဝင်တဲ့ခေါင်းဆောင်တွေရှိတယ်မဟာတမဂန္ဒီမတရားတဲ့ဥပဒေအင်္ဂလိပ်ကထုတ်တယ်စားမချက်ရအင်္ဂလိပ်ချက်တဲ့မတရားထုတ်တဲ့မတရားဥပဒေကိုဂန္ဒီကတရားဝင်စန့်ကျင်တယ်ပြည်သူကိုဥဆောင်ပြီးတော့သူကိုယ်တိုင်ကမ်းနားမှာသွားပြီးတော့စားချက်တယ်မြန်မာပြည်မှာဒီလိုခေါင်းဆောင်တွေရှိတယ်ချီကွေဘာရာကပြောတယ်မတရားမှုကဥပဒေဖြစ်လာတဲ့အခါကျတော့တော်လှန်ရေးကမလုံးမဖြစ်လုံးဝမယ့်အရာဖြစ်လာတယ်ဆိုတော့မြန်မာပြည်မှာရှိတဲ့ဥပဒေတွေကိုကြည့်ကြည့်ပါမတရားဥပဒေပဲရှိတယ်မတရားသူကြီးပဲရှိတယ်ဒီတော့ဒီဟာတွေကိုကျွန်တော်တို့ကငြိမ်ခံနေရင်ကျွန်တော်တို့ကိုယ်တိုင်ကလက်ခံလို့ဖြစ်သွားမယ်အဲ့တော့ဒါကိုကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကဘယ်နေရာဘယ်ဒေသမှာပဲရှိရတဲ့နည်းနဲ့တော်လန်နေမယ်ဆိုတာကျွန်တော်ယုံကြည်တယ်ဒါအပြင်နယ်ဆင်မန်ဒလာလို့ခေါင်းဆောင်တွေမဟာတမဂန္ဒီလို့ခေါင်းဆောင်တွေချီကွေဘာရာလို့ခေါင်းဆောင်တွေပြည်သူရှေ့ကနေမရက်တဲ့ခေါင်းဆောင်တွေရှိတယ်လို့လည်းကျွန်တော်ယုံကြည်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီတော်လှန်ရေးကနိုင်ကိုနိုင်မှာဖြစ်တယ်အခုကြည့်ကြည့်ပါဒီကောင်တွေရဲ့ရန်နေရဘယ်တော့မှတိဆောက်လို့မရစေရဘူး
ရပ်ကွက်အုပ်ချုပ်ရေးရန်ရဆိုတော့အုပ်ချုပ်ရေးတစ်ခုလုံးရဲ့အခြေခံဖြစ်တယ်90ရာခိုင်နှုန်းဖြစ်တယ်ဒီကောင်တွေဘယ်တော့မှလုံးလို့မရစေရဘူးဒီကောင်တွေကိုလုံးလို့မရလို့မျိုးပြပြောက်ကြားတွေနဲ့မျိုးပြကာကွယ်ရေးတွေကလုံးမှာဖြစ်တယ်မြေအောက်တော်လိုင်းရေးတွေကလုံးမှာဖြစ်တယ်ဘယ်တော့မှတော်လိုင်းရေးမရစေရဘယ်တော့မှဒီကောင်တွေတိုင်းပြည်ကိုအုပ်ချုပ်ရေးမရစေရဆိုတော့ကျွန်တော်တို့ရန်သူကိုရှေ့ဆက်ပြီးတော့ဒီထက်မကအမဲချွေသွားမယ်ဒလန်တွေမကဘူးစစ်ခွေးရဲခွေးတွေကိုနေ့စဉ်ရတော့အမဲချွေနေမယ်ဘာကြောင့်လဲဆိုတော့ဒီကောင်တွေဘက်ကအင်အားတွေပြုံးသီးလာမယ်ကျွန်တော်တို့ဘက်ကနေ့စဉ်အင်အားတွေတိုးလာတယ်ဆိုတော့ကျွန်တော်တို့နိုင်နေတယ်တစ်ဆက်တည်းမှာပဲကျွန်တော်တို့တွေဒီကောင်တွေရဲ့စီးပွားရေးလုပ်ငန်းတွေကိုစပ်ပြီးသပိတ်မှောက်မယ်Premium Gold လို့ဟာတွေ Mytel လို့ဟာတွေ Red Ruby လို့ဟာတွေမြန်မာဘီယာလို့ဟာတွေကျွန်တော်တို့စပ်ပြီးသပိတ်မှောက်မယ်ဒီကောင်တွေကိုကျွန်တော်တို့ပတ်စံတပြားမှမပေးဘူးဒီကောင်တွေရဲ့အတိုက်အဝန်းတွေကိုကျွန်တော်တို့လူမှုရေးပြည်နယ်တွေစတ်ချမယ်အပေါင်းအသင်းမလုပ်ဘူးလူရမသွင်းဘူးတစ်ချိန်တည်းမှာပဲကျွန်တော်တို့စီရေးရသူတို့တွေကိုကျွန်တော်တို့အရေးယူမယ်ဆက်ပြီးတော့ပြည်သူသားတွေအဓိကဒီတိုက်ပွဲတွေအကုန်လုံးဒီအရေးတော်ပုံအကုန်လုံးပြည်သူကဥဆောင်လာတာဖြစ်ပါတယ်အခုလည်းပြည်သူကပဲဆက်ပြီးတော့တမိုင်းကိုရေးပြီးတော့ပြည်သူအောင်ပွဲကိုပြည်သူတွေကဆက်ယူမှာဖြစ်တယ်ဆက်ကြည့်ပါမင်းအွန်လိုင်းတို့အမြဲတမ်းစစ်တပ်သည်ကျွန်တော်တို့ရဲ့မျိုးပြပျောက်ကြားမြေအောက်တော်လိုင်းသမားတွေကိုဘယ်တော့မှရှင်းလို့မရပါဘူးဒါသည်ကျွန်တော်တို့ကမ္ဘာသမိုင်းမြမသမိုင်းစစ်မဟာဗျူဟာနီးပေါင်းစုံလေ့လာကြည့်ပါအမေရိကန်ဘလို့မှသူတို့မနိုင်ဘူးဆိုဗီယက်မြေအောက်ပြောက်ကြားဘယ်တော့မှမနိုင်ဘူးကျွန်တော်တို့ဒီမြေအောက်ပြောက်ကြားဗျူဟာနဲ့ရန်သူကိုအဓိကဖြုတ်ချသွားမှာဖြစ်တယ်နောက်ဆုံးကဘာမှရာဇဝင်သွင်းမယ်စစ်ခွေးတွေကိုဒဏ်ပေါက်ကျွေးပြီးဖြုတ်ချသွားတယ်ဆိုတာစောင့်ကြည့်ကြည့်ပါပြည်သူတွေတကယ်ကိုပြည်သူရဲ့ဒဏ်ပေါက်နဲ့ဒီကောင်တွေလုံးဝကိုစင်းပြေးရမှာဖြစ်တယ်မင်းအောင်လိုက်ကျိုးခွေးဆိုရမှာဖြစ်တယ်ဒီကောင်ထွက်ကိုပြေးရမှာဖြစ်တယ်စစ်ခွေးတွေရဲ့တက်ပြီးလဲကျွန်တော်တို့ပြည်သူတွေရဲ့ဒဏ်ပေါက်ကြောင့်ပြတ်ကိုပြတ်မှာဖြစ်တယ်ကျွန်တော်တို့ပြည်သူတွေဒီနေ့စဉ်နိုင်နေတယ်ဒီကောင်ဒီမင်းအောင်လိုက်တို့ဒီကျွန်တော်တို့ဘလို့မှအုပ်ချုပ်ရေးရတဲ့ကိုဘယ်တော့မှတိစောက်ရမည်မဟုတ်ဒါဒီအမှန်တရားဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ပြည်သူတွေရှေ့ဆက်ပြီးတော့အားတင်းထားပါအောင်ပွဲကကျွန်တော်ရဲ့လက်တကမ်းပါကျွန်တော်တို့လပိုင်းပဲလိုပါတော့တယ်ကြားထဲမှာကျွန်တော်တို့ရှေ့ဆက်ပြီးတော့အခုဇွန်လ June July August September ရှေ့ဆက်ပြီးတော့တိုက်ပွဲအရှိန်ကြီးညှိလာဖို့ပဲရှိပါတယ်ကျွန်တော်ရဲ့မျိုးပြပျောက်ကြားတွေကဒီထက်မကရှေ့ဆက်ပြီးတော့ရအောင်တိုက်ပွဲကိုဖော်ဆောင်မှာဖြစ်ပါတယ်ဒါကိုကျွန်တော်ပြည်သူတွေကိုအသိပေးထားကြတယ်ဒါကြောင့်မလို့ပြည်သူတွေအနေနဲ့လည်းကြိုပြီးတော့ပြင်ဆင်သင့်တာပြင်ထားပါစစ်ပွဲတွေကမလွဲမသွေဖြစ်မှာဖြစ်တယ်ဒါကြောင့်မလို့မိမိတို့မိသားစုအတွက်လိုအပ်မဲ့အရာတွေကြိုတင်စုဆောင်းထားပါအထူးသဖြင့်စံလိုဟာမျိုးတွေဆေးလိုဟာမျိုးတွေရေလိုဟာမျိုးတွေကြိုတင်စုဆောင်းထားပါအရင်ကြုံရင်ဘလို့လုပ်ရမလဲဆိုတဲ့အကြောင်းအရာတွေကြိုတင်ပြင်ဆင်ထားပါနားဆွင့်ထားပါမကြခင်မှာဒီကောင်းတွေကိုကျွန်တော်တို့ရဲ့မျိုးပြပျောက်ကြားတွေကရအောင်ဖြုတ်ချမှာဖြစ်တယ်တိုက်ပွဲခေါ်တဲ့တွေကမကြခင်မှာပြည်သူတွေကြားလာမှာဖြစ်တယ်ဒီကောင်းတွေဒီလဲပျောက်ကိုပြုတ်ကြမှာဖြစ်တယ်ကျွန်တော်တို့ရဲ့ပြည်သူတွေအကုန်လုံးကရအောင်ဖြုတ်ချမယ်နိုင်အောင်တိုက်မယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့တော်လှန်ခဲ့ကြတာဖြစ်တယ်ကျွန်တော်တို့ပြည်သူတွေဒီမြန်မာတွေဒီဒီမိုကရေစီနဲ့ထိုက်တယ်ဖက်ဒရယ်နဲ့ထိုက်တယ်လူ့အခွင့်အရေးနဲ့ထိုက်တယ်မတရားမှုကိုလက်မခံဘူးခေါင်းကုန်မခံဘူးရတဲ့နည်းနဲ့တော်လှန်မယ်ဒီတပွဲမှာကျွန်တော်တို့ရှုံးရင်မြန်မာပြည်ဆက်ပြီးတော့တစ်သက်လုံးစစ်ကြုံဖြစ်မှာဖြစ်တယ်ဆိုတော့ဒီကောင်တွေကလည်းရအောင်စစ်ကြုံဖြစ်အောင်လုပ်ဖို့
조사니 저너로 비둘의 아롱아 니니니니네 디가운데고 야아우 평차합니다. 다비 에만디아 피데 저너로 나이고 나이마 피데 저너로 비드윈 비바 바우미 타임 저너 솔로제나 비바 소라가 비바가 아쿠니 야이노 강네 솔로제나가 저너로 내사 디다리마 저너로 란다가이 퍼레 시데 돌레야 우상 퍼레 시데 두로레레 체인달로시 다이버 코만 비마 피데 저너로의 비르마 시데 예아우 뼈자리야레 지안두고 로와 아나빌로 미야바우 다자 저너로 럭시야 시라고 럭니마 피데 아성트네마 저너로의 비드윈 에아리가 다이버고 아성ဖြတ်ပေးသွားမှာဖြစ်တယ်ဒါကြောင့်လို့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ရန်ကုန်မြို့ကြီးကလည်းသွေးအေးမသွားဘူးဆိုတာကိုနေ့စဉ်ဆန္ဒပြနေတဲ့ဆန္ဒပြပွဲမှာကျောင်းသားခေါင်းဆောင်တွေ generation Z တွေကပြနေတယ်မန္တလေးမှာလည်းသွေးမအေးသွားဘူးမြန်မာပြည်အနက်မှာဘယ်သူမှသွေးအေးမသွားပါဘူးဒါကိုကျွန်တော်ပြည်သူတွေကိုတင်ပြချင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့မြေအောက်ပြောက်ကြားတွေမြို့ပြပြောက်ကြားတွေကျွန်တော်တို့တွေဓာတ်ပေါက်ချက်ဖို့တွေအတူရှိဝယ်ဖို့တွေအတွက်လည်းကျွန်တော်ရန်ပုံငွေလိုပါတယ်ဒါအတွက်ကိုလည်းမိဘပြည်သူတွေအနေနဲ့အတက်နိုင်ဆုံးဝိုင်းဝန်းကူညီပေးကြပါလို့ကျွန်တော်ဒီနေရာကနေဖိတ်ခေါ်ပြီးတော့နှိုးဆော်လိုပါတယ်ကျွန်တော်တို့ရန်သူကိုဓာတ်ပေါက်ကျွေးပြီးဖြုတ်ချမှာဖြစ်တဲ့အတွက်ဓာတ်ပေါက်ချက်တဲ့ကရိယာတွေအတွက်လည်းကျွန်တော်တို့ရန်ပုံငွေလိုပါတယ်ကျွန်တော်တို့ပြည်တွင်းမှာကာကွယ်တပ်ဖွဲ့တွေအများကြီးရှိတယ်အကောင်လုံးကိုယ့်ဘာကိုဖွဲ့ထားတဲ့အဖွဲ့တွေဖြစ်တယ်အများစုကသူတို့ဒီကိုယ့်ဘာကိုရက်တည်နေကြရတဲ့အဖွဲ့တွေအများကြီးရှိပါတယ်သူတို့တွေအတွက်ရှင်သန်ရေးအတွက်လက်နက်ကရိယာအတွက်ဓာတ်ပေါက်အတွက်ရန်ပုံငွေလိုပါတယ်သူတို့ကိုလည်းမိဘပြည်သူတွေအနေနဲ့အတက်နိုင်ဆုံးဝိုင်းဝန်းကူညီပြီးတော့ထောက်ပံ့ပေးခြင်းအပြင်ဒီတော်လှန်ရေးကြီးအောင်မြင်ဖို့လို့အတွက်အရောက်တိုင်းစီကပါဝင်လို့ရတယ်ဆိုတာကိုကျွန်တော်ဒီနေရာကနေပြီးတော့တင်ပြဖိတ်ခေါ်ချင်ပါတယ်။ဘာကြောင့်လဲဆိုတော့မြန်မာပြည်အနှံ့မှာရှိတဲ့ကာကွယ်ရေးတပ်ဖွဲ့တွေကိုယ့်ဘာကိုရက်တည်နေရတဲ့ကာကွယ်ရေးအဖွဲ့တွေအများကြီးပါ။သူတို့မှာစိတ်ဓာတ်တွေရှိတယ်။အသက်တွေပေးဖို့အစဉ်သင့်ရှိတယ်။ဒါပေမဲ့ငွေကြေးအဖြစ်တော့၎င်းလက်နက်အဖြစ်တော့၎င်းလိုအပ်နေပါတယ်။ဒါကိုသက်ဆိုင်ရာမြို့နယ်တွေမြို့အသီးသီးမှာကျွန်တော်တို့မိဘပြည်သူတွေအနေနဲ့နီလန်ရှာကြံပြီးတော့ကူညီပေးကြပါထောက်ပံ့ပေးကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ချင်ပါတယ်။ဒါအပြင်ကျွန်တော်ကိုလည်းဆက်သွယ်ပြီးတော့လူတန်းလို့ရပါတယ်။ကျွန်တော်ကိုလှမ်းပြီးတော့ပြောလို့ရပါတယ်။ဘယ်မျိုးဘယ်ဒေသဘယ်ကာကွယ်ရေးတပ်ဖွဲ့အတွက်ကျွန်တော်ကတော့ဘလောက်လူချင်ပါတယ်။ကျမကတော့ဘလောက်လူချင်ပါတယ်ဆိုပြီးတော့မျိုးနာမည်နဲ့ပြောပြီးလူလို့လည်းရပါတယ်။ကျွန်တော်ပြန်လဲစီစဉ်ပြီးတော့ပြန်လဲပြီးတော့လွှဲပြောင်းပေးအပ်ပေးပါမယ်။မြန်မာတပီလုံးမှာအမျိုးမျိုးအနေနဲ့မှာတပြိုင်နဲ့ဟန်ချက်ညီညီနဲ့ကျွန်တော်တို့တိုက်ပွဲတွေပေါ်ဆောင်နေရမှာဖြစ်တယ်ကျွန်တော်တို့ဒီမျိုးသိမ်းတိုက်ပွဲတွေအပိသက်တိုက်ပွဲတွေမလာခင်မှာကျွန်တော်တို့အမြဲတမ်းပြောက်ကြားစစ်စစ်ရေးတွေကလုပ်နေရမှာဖြစ်တယ်ဒါတွေအတွက်ကိုကျွန်တော်တို့ဒီနေ့စဉ်စစ်နီးပြူဟာတွေပေါ်ဆောင်နေရတယ်လို့ကျွန်တော်တို့လက်နက်ကရိယာတွေစားဖို့အတော့ဖို့အတွက်စီးဝါအတွက်နောက်ကကျတော့ဓာတ်ပေါက်ချက်ဖို့အတွက်အတူရှိအတွက်ဒါတွေလည်းလိုနေတာတွေရှိပါတယ်ဒါကြောင့်မလို့အမျိုးမျိုးအနေနဲ့မှာရှိတဲ့ကျွန်တော်တို့ရဲ့တော်လှန်ရေးသူရဲကောင်းတွေကိုကူညီပေးကြပါထောက်ပံ့ပေးကြပါနိုင်ငံတကာမှာရှိတဲ့မြန်မာကွန်မြူနတီကိုလည်းကျွန်တော်ဒီနေရာကနေတင်ပြပြီးတော့တိုက်တွန်းနှိုးဆော်ချင်ပါတယ်ကျွန်တော်တို့လူတွေထောက်ပံ့တဲ့အခါမှာစစ်ဘေးရှောင်တွေကိုလူပါ IDP တွေကိုလူပါဒါအပြင်ကျွန်တော်တို့ပြည်တွင်းမှာရှိတဲ့မြို့ဝကျွန်းပေါ်မှာတော့၎င်းကျွန်တော်တို့မြန်မာပြည်အလယ်ပိုင်းမှာတော့၎င်းကချင်ကရကရင်ချစ်တိုင်းနဲ့ပြည်နယ်အသီးသီးမှာရှိတဲ့ကိုယ်အသိစိတ်နဲ့ကိုဖွဲ့ထားတဲ့တော်လှန်ရေးတပ်ဖွဲ့တွေကာကွယ်ရေးတပ်ဖွဲ့တွေအဲ့ဒီအဖွဲ့တွေကိုလည်းနီးစပ်ရာဂျိတ်ဆက်တွေရှာပြီးတော့လူဒန်းပေးကြပါထောက်ပံ့ပေးကြပါသူတို့ကိုလှမ်းပြီးတော့ထောက်ပံ့ကူညီလူဒန်းမှသာလေမြန်မာပြည်ရဲ့အရေးကရှေ့ကိုရောက်ပြီးတော့တကယ်ကိုအောင်မြင်မှာဖြစ်ပါတယ်သူတို့မှာလူတွေရှိနေတယ်စိတ်ဓာတ်တွေရှိနေတယ်နောက်ပိုင်းကထောက်ပံ့မှုတွေအားနည်းနေပါတယ်အများကြီးလိုနေပါတယ်ဒါကိုကဘာရဲရဲမှာရှိတဲ့မြန်မာ community အနေနဲ့လည်းသတိထားပြီးတော့ကြည့်ပြီးတော့ကိုယ်နယ်ကိုယ်ဒေသမှာရှိတဲ့တော်လှန်ရေးတပ်ဖွဲ့တွေ
မြေအောက်ရဲဘော်တွေမြို့ပြကာကွယ်ရေးတပ်ဖွဲ့တွေ generation Z တွေကိုထောက်ပံ့ပေးကြပါလို့ကျွန်တော်အနေနဲ့ဒီနေရာကနေပြီးတော့တိုက်တွန်းနှိုးဆော်ချင်ပါတယ်။ညီကုန်းချုပ်အနေနဲ့ကျွန်တော်တင်ပြချင်တာကကျွန်တော်တို့ပြည်သူတွေနိုင်နေတယ်ကျွန်တော်တို့တွေယနေ့ဇွန်လ16ရက်နေ့ဒီနေ့ကနေစပြီးတော့ရှေ့ဆက်ပြီးတော့တိုက်ပွဲကိုအရှိန်အဟုန်မြင့်ပြီးတော့ဖော်ဆောင်မှာဖြစ်တယ်။မင်းအွန်လိုင်းနဲ့စစ်ခွေးတွေကိုကျွန်တော်တို့တရားဝင်စစ်ကြင်ရတယ်ဒီကောင်တွေကိုရအောင်ဖြုတ်ချမယ်ဒီကောင်တွေလုံးဝပြုတ်ကိုပြုတ်ကြမှာဖြစ်တယ်ကျွန်တော်တို့ရဲ့မျိုးပြတော်လှန်ရေးသူရဲကောင်းတွေမြေအောက်ပြောက်ကြားတွေကရအောင်ဖြုတ်ချမှာဖြစ်တယ်မြန်မာပြည်သူတွေတရက်လုံးနဲ့ပူးပေါင်းပြီးတော့လုံးဝတော်လှန်ရေးကြီးကိုနိုင်အောင်တိုက်မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့2021နွေဦးတော်လှန်ရေးကြီးကမုတ်ချအောင်မြင်မှာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေရာကနေတင်ပြလိုက်ရပါတယ်နွေဦးတော်လှန်ရေးမုတ်ချအောင်မြင်ရမည်